အားလုံးပဲမင်္ဂလာပါဒီသင်ခန်းစာမှာကျွန်တော်တို့ PowerPoint presentation မှာအသုံးပြုမဲ့ image တွေတနည်းအားဖြင့် photo တွေကိုတမျိုးကြပုံစံတိုင်းမဟုတ်ဘဲနဲ့ပို့ပြီးတော့ဆွဲဆောင်မှုရှိတဲ့နော် creative image design မျိုးဖြစ်အောင်ဘယ်လိုအသုံးပြုမလဲဆိုတော့ပြုလုပ်ပုံအစဉ်စဉ်ကိုဒါရှင်းပြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့ဒီပို့ချချက်တွေကိုကျွန်တော်တို့သင်တန်းရဲ့ Facebook page YouTube နော်ဒီ TikTok နဲ့ Instagram တွေမှာလည်းဝင်ပြီးတော့ကြည့်နိုင်ပါတယ်နော်ပထမဆုံးအနေနဲ့ကျွန်တော်တို့ကဒါ blank presentation တစ်ခုနဲ့စပါမယ်အဲ့တော့ blank slide ယူမှာဖြစ်တဲ့အတွက် slide thumbnail ပေါ်မှာ right click ခေါက်เนาะlayout ကိုဝင်ပြီးတော့ကျွန်တော်တို့ကဒီမှာ blank layout ယူပါမယ်ဒါဆိုရင် blank layout ရပြီဆိုပါစို့အဲ့တော့ကျွန်တော်တို့ကဒီ slide ရဲ့ background ကိုလည်းကျွန်တော်တို့အသုံးပြုမဲ့ image ရဲ့ color နဲ့ match ဖြစ်မဲ့ color ကိုပြင်မှာဖြစ်တဲ့အတွက် slide ပေါ်မှာ right click ခေါက် format background ကဝင်ပါမယ်ဆိုရင်ကျွန်တော်တို့ကဒါ formatting panel ပွင့်လာတယ်ပေါ့လေအဓိကကတော့အဲ့ဒီ panel မှာပဲအားလုံးကိုလုပ်ပါမယ်အဲ့တော့ဒီမှာကျတော့ကျွန်တော်တို့က slide background ကိုပြင်မယ်ဆိုရင် solid page မယူတော့ဘဲနဲ့ gradient page နဲ့သွားလိုက်မယ်ဒီဥမှာပါเนาะအဲ့တော့ကျွန်တော်တို့က gradient page ကိုတစ်ချက် click ပြီးတော့ select အဲ့တော့ gradient မှာကျတော့ preset style တွေအများကြီးရှိတယ်ဒီမှာတစ်ချက်ဖွင့်ကြည့်လို့ရတယ်เนาะအဲ့တော့ဒီမှာတော့ဒါပထမတစ်ခုကို apply လုပ်ထားတာပဲဆိုတော့အခုမြင်နေရတဲ့ style ကိုပဲကျွန်တော်တို့ယူပါမယ်အဲ့တော့ဒါကတော့ကျွန်တော်တို့အသုံးပြုမဲ့ဟာလာ image နဲ့ကိုက်ညီမဲ့ color ကိုယူလိုက်တာအဲ့တော့ဒုတိယအဆင့်ကတော့ကျွန်တော်တို့က text box ထည့်ရမှာဖြစ်တဲ့အတွက် insert ribbon ကိုဝင်ဟိုနောက်မှာ text group ရှိတယ်သူထဲမှာကျွန်တော်တို့က text box ရှိတယ်เนาะအဲ့ဒီမှာ text box ကိုတစ်ချက် click ပြီးတော့ယူလိုက်မယ် text box ရဲ့ size ကိုမိမိလိုသလောက်အရွယ်အစားဒါ mouse နဲ့ဖြည့်ဆွဲမယ်အဲ့တော့ဒီနေရာမှာကျတော့ text box ထဲမှာအခြား text ရိုက်မထည့်တော့ဘူးเนาะကျွန်တော်တို့က hyphen ကိုသုံးမှာဖြစ်တဲ့အတွက် hyphen အရေးအတွက်ကိုမိမိတို့လိုသလောက်ရိုက်ထည့်ရပါမယ်ဒီမှာတော့ကျွန်တော်တို့က hyphen ဟာလာဒါ10ခုရိုက်ထည့်လိုက်တယ်เนาะ minus လို့ပဲပြော hyphen လို့ပဲပြောအတူတူပါပဲအဲ့တော့ကျွန်တော်တို့လုပ်ဖို့လိုတာကဒီ text ကို select ပြီးတော့ဥပမာဆိုပါတော့ဒါဒီ mini toolbar မှာလည်းပြင်လို့ရတယ် font ဆိုရင်ကျွန်တော်တို့က area black ကိုယူလိုက်မယ်font size ဆိုရင်ဒီဥပမာမှာ200လောက်ယူလိုက်ပြီးတော့သူ့ကို alignment ကကျတော့ကျွန်တော်တို့က center align ထားပါမယ်စသဖြင့်ဒါတော့လိုပြင်လိုက်တာနောက်ဒီဥပမာမှာအရေးကြီးတဲ့တစ်ခုကကြတော့ character spacing ပြင်ဖို့လိုတာဖြစ်တဲ့အတွက် home ribbon ရဲ့ font group ကိုပဲဝင်သူ့မှာကျတော့ character spacing ရှိတယ်เนาะတစ်ချက်ဖွင့်အဲ့တော့ character spacing ကို very tight ထားလိုက်မယ်เนาะဒါဆိုရင် okay ပြီလို့ပြောလို့ရတယ်နောက်တစ်ဆင့်ကကြတော့ကျွန်တော်တို့က text box ကို select မှတ်ထားရပဲเนาะအဲ့တော့ text box တစ်ခုလုံးကို select လိုက်ရင်လည်းရတယ်အဲ့တော့ကျွန်တော်တို့က format ribbon ကိုဝင်အဓိကပြင်မှာက shape ကိုပြင်မှာမဟုတ်ဘူး water style ကိုဝင်ရမယ်ကျွန်တော်တို့ text ကိုပြင်နေတာเนาะအဲ့တော့ဒီမှာကျတော့ text effect ရှိတယ်တစ်ချက်ဖွင့် text effect မှာကျွန်တော်တို့က transform ရှိတယ် pointer တင်လိုက်တဲ့အခါမှာ transform style အများကြီးရှိတယ်အဲ့တော့ mouse pointer တင်ကြည့်ရင်ကိုပဲသူက preset style တွေအများကြီးရှိတယ်เนาะအဲ့တော့ကျွန်တော်တို့လိုအပ်တဲ့ style မိမိလိုချင်တဲ့ style တစ်ခုကိုယူလိုက်လို့ရပါတယ်ဒီဥပမာမှာကျွန်တော်တို့ကဒီ wave up ဆိုတဲ့တစ်ခုเนาะအဲ့ဒီတစ်ခုကိုယူလိုက်မယ်အဲ့တော့ဒါဆိုရင်ကျွန်တော်တို့က text အဖက်ထည့်ပြီးပြီဆိုတော့ဒီ text box ရဲ့အလား၄ဘက်၄တန်မှာရှိနေတဲ့ side center တွေကိုကင်ပြီးတော့ဒီ text box ကိုလည်းလိုသလိုပြင်လို့ရသေးတယ်ဒါကကျတော့မိမိလိုအပ်တဲ့အရွယ်အစားထားတာပဲเนาะအဲ့တော့ text box ကိုကျွန်တော်တို့က mouse နဲ့ဟာလာဒါဖိဆွဲပြီးတော့ center align middle align ညီအောင် smart guide ကိုကြည့်ပြီးတော့အလဲတဲ့ကိုထားလိုက်တယ်နောက်တစ်ချင်းကကျတော့ text box မှာလိုအပ်တဲ့ဟာလာဒါ format တွေပြင်ဖို့အတွက်ဒီဟာလာ format panel ကိုပဲဝင်မယ် format panel မှာကကြတော့သူက option တစ်ခုရှိတယ်ဟို shape option ရှိတယ်နောက်ကျွန်တော်တို့က shape ကိုပြင်မှာမဟုတ်ဘူး text ကိုပြင်မှာဖြစ်တဲ့အတွက်ကျွန်တော်တို့ကကြတော့ဒီ text option ဆိုတဲ့အပိုင်းကိုဝင်ရပါမယ်เนาะအဲ့ဒါတခုအရေးကြီးပါတယ်ဆိုတော့ဒီမှာ text option ကိုဝင်လိုက်မယ်အဲ့တော့ပထမတော့ text effect ကိုဝင်လိုက်မယ် effect မှာ shadow ထည့်မယ်ဆိုပါလို့ shadow ကကြတော့ဥပမာကျွန်တော်တို့က shadow ရဲ့ distance ကိုဟာလာ5 point လောက်ထားလိုက်မယ် shadow ရဲ့ angle ကိုလည်းဆိုပါတော့125ဒါကတော့အဆင်ပြေလို့ထားလိုက်တာเนาะဒီလောက်ထားလိုက်မယ်ဆိုပါတော့အရေးကြီးတာကကျွန်တော်တို့ကအဲ့ဒီ text option ရဲ့ text page เนาะပထမ icon တစ်ခုပေါ့ text page ဟာလာ text page ကိုဝင်ပြီးတော့ဟို picture ထဲမှာဖြစ်တဲ့အတွက် solid page မထားတော့ဘူးကျွန်တော်တို့က picture or texture page ကိုယူရတယ်သူ့မှာကျတော့ insert button ရှိတယ်အဲ့ဒီ button ကိုတစ်ချက်လက်set ထဲက file ကိုထဲမှာဖြစ်တဲ့အတွက် from file နဲ့သွား
အဲ့တော့လိုအပ်တဲ့ image တစ်ခုကိုယူပြီးတော့ဆက်လက်မှတ်ပြီးတော့ insert လုပ်ပြောဒါဆိုရင်ကျွန်တော်တို့ရဲ့ image ကကျွန်တော်တို့ထည့်ထားတဲ့ text ထဲမှာဝင်သွားပြီတကယ်ကကျွန်တော်တို့ရိုက်ထည့်ထားတဲ့ hyphen တွေကိုကျွန်တော်တို့အဖက်ပြောင်းလိုက်တယ်ပြီးတော့မှလိုချင်တဲ့နော် image ကိုအဲ့ဒီ font ထဲမှာ text ထဲမှာထည့်လိုက်တာဒါပဲနော်အဲ့တော့အရေးကြီးတာကကြတော့ကျွန်တော်တို့က animation ထည့်ဖို့လိုတာဖြစ်တဲ့အတွက် text box ကိုဆက်လက်မှတ်ထားရပဲ animation ribbon ကိုဝင်အဲ့တော့ ribbon display မှာရှိနေတဲ့ animation ကိုသုံးမှာမဟုတ်တဲ့အတွက်ဒီမှာသူကဟို drop down list ကိုဖွင့်လိုက်တဲ့အခါမှာ animation တွေကကြတော့ဟိုအောက်မှာ option တွေရှိသေးတယ်အဲ့တော့ကျွန်တော်တို့ကဒီမှာ more entrance effect ကိုဝင်လိုက်မယ်နော်အဲ့တော့ entrance effect မှာကျတော့ဟိုအောက်ကို scroll နဲ့သွားလိုက်တဲ့အခါမှာဒီဥပမာအတွက်ဆိုရင်ကျွန်တော်တို့က whip animation ကိုသုံးပါမယ်เนาะ effect ကိုပြင်ဖို့လိုတာဖြစ်တဲ့အတွက်အဲ့ဒီ animation ရဲ့ effect ကိုဝင်ပြီးတော့ဆိုပါတော့ by paragraph လို့ပြောလိုက်မယ်ဆိုရင်ဒါရနေပြီเนาะအဲ့တော့ duration တို့ဘာလို့ပြင်ဖို့လိုလဲဆိုရင်လည်းကျွန်တော်အဲ့ဒီ animation group မှာပဲဟိုနောက်မှာကျွန်တော်က timing group ရှိတယ် default setting ရ whips ဟာလာ animation က 0.5 second run ပဲကျွန်တော်တို့ဆိုပါတော့ 0.75 လောက် run ပါမယ်ပေါ့စသဖြင့်ဒီလိုထားရင်လည်းရတယ်เนาะဒါလိုအပ်ရင်ပြင်လို့ရတယ်ဆိုတော့ animation ကိုစမ်းပြီးတော့ run ကြည့်မယ်ဆိုပါတော့ keyboard က F5 ကိုနှိပ်လိုက်တာနဲ့ slide show mode ကိုရောက်လာတာပဲเนาะဆိုတော့ကျွန်တော်တို့ကဒါ next button ကိုနှိပ်မယ်ဆိုရင်เนาะကျွန်တော်တို့ရဲ့ image ကတမျိုးကြမြင်ရတဲ့ပုံစံအတိုင်းမဟုတ်ဘဲနဲ့ပို့ပြီးတော့ဆွဲဆောင်မှုရှိတယ်ဒါ creative image design ကိုတွေ့ရမှာဖြစ်ပါတယ်ဒါ previous button ကိုနှိပ်လို့ရတယ် next button နဲ့ပြန်သွားမယ်စသဖြင့်เนาะโอเคကျွန်တော်တို့ကအကယ်၍များအခြား text တွေထည့်လို့ကလည်းဒါထည့်လို့ရသေးတာပဲဆိုပါတော့ဒီအကြောင်းအရာကကြတော့ business intelligence အကြောင်းအရာကိုကျွန်တော်တို့ပို့ချမယ်ဆိုပါတော့ဒါဆိုရင်ကျွန်တော်တို့က text box ကိုထည့်မယ်ဆိုရင် insert ribbon ရဲ့ဒါ text box ကိုယူပြီးတော့လိုအပ်တဲ့ text တွေထည့်လိုက်လို့ရတယ်အဲ့တော့ text box နှစ်ခုလုံးကိုဆက်လက်မှတ်ပြီးတော့ဆိုပါတော့ animation ဆိုရင်နှစ်ခုလုံးကိုကျွန်တော်တို့ကဒါ fly in ထားလိုက်မယ်နော်အဲ့တော့ပထမ text box ရဲ့ဟာလာဟာလာ animation effect ကိုတော့ကျွန်တော်တို့ကဆိုပါစို့ဒါက from top ကထားလိုက်မယ်နော်အဲ့တော့ဒီလိုအခြေအနေမျိုးမှာကကြာတော့ animation panel ကိုဖွင့်ပြီးတော့ပထမတစ်ခုကတော့ image အတွက်ပြဿနာမရှိဘူးသူ့ရဲ့ tracker က on click နဲ့လုံးလုံးမယ်အဲ့တော့ဒုတိယနှစ်ခုဆိုပါတော့နှစ်ခုလုံးကိုဆက်လက်မှတ်ပြီးတော့ကျွန်တော်တို့ကဘာပြောင်းနေလဲဆိုတော့ start with the previous ပေါ့နော်ရှေ့က animation နဲ့အတူ run မှာပေါ့ဒါဆိုရင် okay သွားပြီလို့ပြောလို့ရတယ်နော်အဲ့တော့ဒုတိယ text box နှစ်ခုရဲ့ကျွန်တော်တို့ animation duration ကိုလည်းပထမတစ်ခုနဲ့ဟလာတူအောင်ပြင်မယ်ဆိုရင်လည်းအလားတူပဲကျွန်တော်တို့ကဒုတိယ animation နှစ်ခုလုံးကိုဒါ shift key ဖိထားပြီးတော့ဆက်လက်မှတ် duration ကသူကဒါဟို default setting ရ 0.5 ပေါ့လေကျွန်တော်တို့ကပထမတစ်ခုနဲ့တူဖို့ဆိုရင် 0.75 ထားလိုက်မယ်เนาะစသဖြင့်ဟလာဒီလိုပြင်လို့ရတယ်အဲ့တော့ကျွန်တော်တို့ကဒါဆိုရင်အားလုံးပြီးပြီလို့ပြောလို့ရတယ်ဆိုတော့ keyboard က F5 ကိုနှိပ်ပြီးတော့တစ်ချက် run မယ်ဆိုပါစို့နော်ဒါ slide show mode ကိုရောက်လာပြီ next button ကိုနှိပ်လိုက်တဲ့အခါမှာဒါ text box 3ခုလို့ပြောရမှာပေါ့နော်အဲ့တော့ image အတွက်သုံးထားတဲ့ text box ရောအားလုံးက run ပါတယ်ဒါ previous ကိုပြန်သွားလို့ရတယ် next ကိုနှိပ်ပြီးတော့ပြန် run လို့ရတယ်နော်အဲ့တော့စသဖြင့်ပေါ့လေကျွန်တော်တို့ရဲ့ဟာလာ presentation မှာအသုံးပြုမဲ့ image တွေကိုတမျိုးကြပုံစံအတိုင်းမဟုတ်ဘဲနဲ့ပို့ပြီးတော့ creative ဖြစ်မဲ့ image design မျိုးကိုဒီ process အတိုင်းပဲဖန်တီးသွားလို့ရပါတယ်เนาะ